home screen တွေကမေးပြောင်းလို့ကျင်တာအဲ့ဒါကြောင့်ပြောင်းလေးကို save မယ်landscape မှာဆိုတော့ကောင်တအားကြည့်နေမယ်ထင်တယ်။ကျွန်တော်မေတို့ဟိုမှာတစ်ချက်သွားလို့ကြည့်မယ်နော်။ over မှာတစ်ချက်သွားပြီးတော့စမ်းကြည့်မယ်။ Okay wait. Transparent ပဲရေးလိုက်မယ်။ size